เนี่ยสิบปีเนี่ยสิบปีเนี่ยตองซีวายเนี่ยเซมบีได้เนี่ยชุบชะแค่เนี่ยเฉยมาลุได้ไปเลยจังหวะไอ้ตัวမျိုးจอๆๆจาราไรเนี่ยปอรอไรเนี่ยชอบโหลเลยก่อนอ้ายบ่เลยอ่องข้างไปหลูจอๆๆปอรอไรเลยบ่บ่ล่ะอืมอ้ายบ่บ่ล่ะบากองนี่มันไม่ดีบ่ล่ะปีดูฤดุขะย่องนี่จ้าได้เฉยมาไอ้หลูจอๆๆจาราไรเนี่ยบ่ล่ะอะยินน้องอ่ะပြောจ้าได้สกาหลูบ่เปียจองไม่ရှိတော့จั่วดิถ่าเลยဆိုเลยสกาหลูบ่ไอ้หลูไปပြောมาပဲเปียเนาะဒီမနက်ငယ်မှာလဲနေရတကတော့တလွဲတွေပဲနော်နေရတကပါနော်ဆိုတော့ဒီခါတော့ဒီကြော်မျိုးမင်းပြောထားတဲ့ဗီဒီယိုလေးတခုပြချင်တယ်ဗျဒီတခုကတော့ကျွန်တော်တို့သူနဲ့ဟိုသဘောထားကိုက်ညီတယ်လို့ပြောရမှာပေါ့နော်ကျွန်တော်ဖွင့်ပြပါမယ်ဟုတ်ကဘာသာရေးစကားလုံးအတုံးလုံးတွေရှောင်းရမယ်ဥပမာပြအောင်မှာဟိုတော်တော်ပေါ်တော်တွေနဲ့ထပြောရမလားရှင်ပြုတ်ပြီးပြီလားဆိုတဲ့စကားလုံးမျိုးတွေဘယ်လောက်မတ်ရိုင်းလဲအဲ့ဇာညွှန်းရေးဆရာအဲ့ဒရိုက်တာအဲ့တေးဥဆောင်ဘယ်လောက်မတ်ရိုင်းလဲရှင်ပြုတ်ပြီးပြီလားလဲဘာများလဲလို့မဟုတ်ဘူးလဲဇာညွှန်းထဲမှာဘာထည့်ပြောလို့ရှင်ပြုတ်ပြီးလားဆိုတော့ဘာများလဲလို့ကြည့်တော့အဲ့ထုတ်လို့သူတွေလည်းရေးကြည့်တယ်နော်အဲ့ထုတ်လို့သူပါနော်ရှင်ပြုတ်ပြီးပြီလားဆိုတော့ဘာများလဲလို့ကြည့်ရတော့ပါလဲဟိုအားတဲ့ဟိုပြည်သာကန်သွားတာရှင်ပြုတ်ပြီးပြီလားခင်ဗျားစဉ်းစားကြည့်နော်ခင်ဗျားတို့ကျွန်တော်တို့မွေးထားတဲ့ကလေးအသားယောက်ျားလေးအသက်ကြီးလာရွယ်အရွယ်ရောက်လာလို့ရှင်ကျွန်တော်တို့ရှင်ပြုတ်ပေးရတယ်နော်အဲ့ရှင်ပြုတ်ပေးတာနဲ့နှိုင်းရှင်ပြီးတော့ရှင်ပြုတ်ပြီးပြီလားဆိုတော့စကလုံးထပ်အကြီးထမ်းသုံးပြီးတော့ပြည်သာရှိလို့သွားတဲ့ဖာကန်ကိုသွားတဲ့ဟာကိုရှင်ပြုတ်ပြီးပြီလားဆိုတော့လုပ်တယ်ကဲအဲ့ဒါမျိုးတွေစဒါတရားဘာသာရေးရအောင်မလုပ်တဲ့အရာတွေလို့ခေါ်တယ်စသဖြင့်ဗျာဒါနမူနာပေးတာလည်းအများကြီးပဲကြံပါသေးတယ်ကျွန်တော်ပြောစရာအများကြီးကြံသေးထားအောင်နောက်တစ်ခုကတိုင်းသားချစ်ချစ်ရင်ကြီးနေဒီလိုပဲဒါလည်းမှန်တယ်တိုင်းသားတို့မျိုးတို့မျိုးကြားမှာအမုန်းတရားပွားစေနိုင်တဲ့ဟာမျိုးဟိုတော့ဆိုရင်ကရင်အမျိုးလူငယ်လေးတွေသရှင်းဆိုတဲ့သရှင်းတွေရှိတယ်သူကသူဟိုဘက်မှာရိုက်တာပါမဲဆောက်မှာရိုက်တာကဗျာကရင်ရဲ့ဝါလာပြီးရိုက်ကရင်နေကရင်လူငယ်လေးတွေဆိုတဲ့သရှင်းတွေမှာအဲ့သရှင်းတွေမှာဘာတွေပါလဲဆိုရင်ရှင်းရှင်းလေးဒီဗမာစစ်တပ်ဗမာစစ်တပ်ဗမာဆိုတဲ့စကားလုံးကိုမုန်းတရားဝါလာလိုက်ပြီးရိုက်ထည့်ပြီးဆိုတာသရှင်းတွေအဲ့မှာအဲ့ဒါလေးကြည့်ပြီးကျွန်တော်စိတ်တော်မကောင်းဘူးကရင်လူငယ်လေးတွေဒီသချင်းကနှစ်ပေါင်းမှသာပြန့်နှံ့သွားရင်နောက်မျိုးဆက်ကလေးတွေလည်းကတော့ဒီဗမာစစ်တပ်ဗမာလူမျိုးကြီးဝါရပါစသဖြင့်ဒါတွေနဲ့ပဲကျွန်တော်တို့စိတ်ညစ်အောင်မယ်ကလေးငယ်ပေါင်းများစွာနောက်လာမယ့်အနာဂတ်ကလေးဒီသချင်းနောက်တော့အဟုတ်ကြီးထင်ပြီးတော့လူမျိုးမုံဒီမှုတွေဆက်လာအောင်မယ်ဒါကြောင့်တားရမယ်တားမိရမယ်နော်နောက်တစ်ခုကဒါဆိုဟိုကဘုံမတွေဘက်ကရခိုင်တွေကိုရန်တိုက်တာရောရခိုင်တွေကိုရန်တိုက်တာရောဟိုကချင်ဘက်မှာရန်သွားတိုက်တာရောရှမ်းဘက်မှာရောရန်တိုက်တဲ့လူတွေကတော့အများကြီးပါပဲနော်လူမျိုးရေးမုံတရားထည့်နေကြတဲ့လူတွေကတော့အများကြီးပဲဒါတော့နှစ်ဖက်လုံးရှိတယ်ဆိုတော့ဝင်ခံရမှာပဲပြသေးတယ်ဒါအမှန်ပဲနှစ်ဖက်လုံးရှိတယ်သူတို့ဘုံမတွေဘက်မှာလည်းဒီလူမျိုးရေးဘာသာရေးလူမျိုးရေးပေါ့ဗျနော်ဘာသာရေးရထားတော့လူမျိုးရေးနဲ့ပတ်သက်လို့ထားပါတော့ဒီအစ္စလမ်ဘာသာဝင်တွေကိုခွဲခြားတာမျိုးနော်ပြီးတော့ဟိုသူတို့ပြောစကားရတော့ကလားတွေမြန်မာမြေမှာမရှိသင့်ဘူးနိုင်ငံသားမပေးသင့်ဘူးနှင်ထုတ်တဲ့ဘာညာအဲဒါမျိုးတွေလည်းသူတို့ပေါ်တင်ပြောနေကြတာပေါ့ပြီးတော့ရခိုင်နေကိစ္စတိုင်းရင်းသားတွေကိစ္စဒီလိုပဲတိုင်းရင်းသားတွေဘက်ကလည်းဟိုဗမာဆိုလို့ရှိရင်မုန်းတယ်ဆိုတဲ့အနေအထားတစ်ခုရှိကြတဲ့လူတွေရှိဒါအမှန်တမ်းပြောရှိတဲ့လူတွေရှိရပြောနော်မရှိတဲ့လူလည်းမရှိဘူးပေါ့ဒါနှစ်ဖက်လုံးရှိတယ်လူမျိုးကြီးအရာမုန်းတီးချက်အမုန်းတရားတွေကတော့နှစ်ဖက်လုံးမှာမရှိသေးဘူးဗျအဲ့ဒါတော့အမှန်ပဲနော်ဒါနှစ်ဖက်လုံးမှာရှိတာပါရှိတာတော့လေလူတိုင်းရှိတယ်လို့တော့မဆိုလို့ဘူးနော်ရှိတဲ့လူတွေရှိကြတယ်မရှိတဲ့လူလည်းမရှိကြဘူးနားလဲလူလည်းနားလဲကြတယ်နားမလဲလူလည်းနားမလဲကြဘူးပေါ့နော်လူကတော့အများကြီးဆိုလူမျိုးမျိုးရှိကြတာ ਉਹ နော်လူမျိုးမျိုးရှိကြဆိုတော့တက်ထားပါတော့ဒါမျိုးသားရင်ကျမှုထင်းသိမ်းဒါလည်းပြောစရာမလိုတော့ပါဘူးဗျာနော်ခရောက်သိပြီးသားပါနော်ရက်ဆက်ချမ်းကြုံမှုတွေနော်ကာမရာကလုံဆောင်မှုတွေကာမရာကလုံဆောင်မှုဆိုတာကအခုကျွန်တော်နောက်ပြောမယ့်တစ်ခုပေါ့နော်အဲ့ဒါဘာလဲဆိုတော့ကာမရာကလုံဆောင်မှုဆိုတဲ့ကိစ္စအခုအရေးယူထားရတဲ့ဟာတစ်ခုပေါ်ပေါက်လာတယ်ဟိုဟာအမှုဖွင့်ထားတာတစ်ခုပေါ်ပေါက်လာတယ်ကာမရာကလုံဆောင်ဆက်ဆက်သွားတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်ဟိုတလောကြည့်ရလိမ့်မယ် BR bike ဆိုတဲ့အမည်နဲ့တခြင်းတပုတ်ထွက်လာတယ် BR bike အဲ့ BR bike ဆိုတဲ့ခြင်းမှာအဆိုတော်ကမေသူတေးဆောင်ကဟာတာတေးဆောင် okay နဲ့အခြားသူတွေအများကြီးပါဝင်တယ်အဲ့မှာ BR bike အဲ့မှာရပြတဲ့ရုပ်ကဆိုလို့ရှိရင်ရုပ်တရက်ကြည့်ရင်ဗျာခင်ဗျားကလည်းဟိုခင်ဗျားတို့လည်းအားလုံးကြည့်ရင်သိတာလေကျွန်တော်ကြည့်ကြဘူးပါလိမ့်မယ်ရုပ်တရက်ကြည့်ရင်ဘာလုပ်နေရုံထင်လဲအဲ့လိုမျိုးရိုက်ရင်လေအဲ့လိုဘာလုပ်နေကျွန်တော်မကြည့်လိုက်ရအောင်အဲ့ဗီဒီယိုသိရင်လည်းပြောကြပါအောင်ဘာတွေလုပ်နေရလဲအဲ့လိုမျိုးတွေအများကြီးပဲရိုက်တာအဲ့လိုခုနကပြောပါလို့ဆိုကျွန်တော်တို့မြန်မာမှုယဉ်ကျေးမှုတွေကျော်သွားတယ်ဘာဝင်တွေလည်းကျော်တယ်ယဉ်ကျေးမှုစီးတားထားတဲ့နေနမိတ်တွေလည်းကျော်သွားတယ်ဆိုဒီနိုင်ငံမှာမွေးဒီနိုင်ငံမှာကြည့်လိုက်ဒီနိုင်ငံရင်ကျေးမှုနည်းနည်းစီးပါအောင်မကျော်သင့်ဘူးခင်ဗျားတို့ယူလေးကျွန်တော်ပြောတာနော်ဒီနိုင်ငံမှာမွေးဒီနိုင်ငံမှာကြည့်ရဆိုရင်ဒီနိုင်ငံကချမှတ်ထားတဲ့စံတန်ဖို့ရင်ကျေးမှုနည်းနည်းပါအောင်ဘယ်သူမှမကျော်သင့်ဘူးထိတ်ဆိုးကဘိုးချုပ်မူကြီးကစပြီးအောက်ခြေကတာမန်ကျွန်တော်ပြည်စည်းပေါ့ဆောင်လေးကစရင်ကျေးမှုစံလုံးပေါင်းနေဘူးဘယ်သူမှမကျော်သင့်ဘူးအေးစီးမရှိကံမရှိတိုင်းပြည်ရဲ့စီးစင်စီးမြင့်စီးမြင့်စီကံနေရင်ကျေးဘီယာဘိုက်နော်ကျွန်တော်ရှက်ပြီးမှရှာတော့ရှာကြည့်လိုက်အောင်မယ်နော်ဘလောက်ထိစိုးစိုးဝါးဖြစ်တာလို့လည်းမသိအမှုတော်ဖွင့်ထားရတယ်ဆိုတော့လေနော်အမှုဆောင်တို့ဘောင်တွေကိုစီးမဲ့ကမ်းမဲ့ကြောတဲ့ဖရားဘုံဖရားဘုံဖနှက်နဲ့စီးတက်ပြီးနိုင်ငံကောင်းမှဖြစ်ပါလေဖရားဘုံမျိုးသီးမတက်ရတဲ့အောင်ရှောက်တက်တာမျိုးတွေအဲ့ဒါမျိုးတွေကြတော့မျိုးသီးမတက်ရတဲ့ဘလို့လုပ်မလဲနိုင်ငံကောင်းဆောင်လုပ်ခဲ့ပါလေနဲ့အဲ့လိုလုပ်တဲ့လုပ်ရမျိုးကြတော့ယုံတာကိုယုံဖို့ကောင်းတာပေါ့ဗျာဆိုတော့အဲ့မှာဟို discriminate လုပ်ထားတာမဟုတ်ဘူးဒ
ဒီနိုင်ငံရဲ့လူတို့ကလက်ခံထားတဲ့စံတန်ဖိုးတစ်ခုကိုမချိုးဖောက်တဲ့စံတန်ဖိုးဆိုရှိတယ်အဲ့စံတန်ဖိုးချိုးဖောက်တယ်ဆိုတာနည်းနည်းလေးတော့ခဏလေးရပါဘူးမလုပ်တဲ့ကိစ္စလို့ခေါ်တယ်အဲ့လိုမျိုးတွေလောက်ကြတာဆိုတော့အခုရင်ကျက်မှုစံတန်ဖိုးကိုချိုးဖောက်တယ်ဆိုဥမာအဲ့ဘီယာဘိုက်ဆိုတဲ့ချင်းမျိုးဆိုရင်ဒါအစောရောအစောရောမေသူနဲ့ဟာသားဆိုတော့ okay အဲ့နေရာကိုရန်ကုန်မြို့ဗဟန်းရဲစခန်းမှာ electronic ဆက်သွယ်ရေးဥပဒေပုံမှန်33ကကြီးနဲ့မူဖွင့်ထားတယ်တဲ့ပြီးတော့ကျန်တဲ့လူတွေလည်းအဲ့လိုဟီရီအော်ဒါပါတရားကင်းမဲ့တယ်ဘာဖြစ်လဲညာပြတော့စသဖြင့်အဲ့ဒါမော်ဒမသားချင်းကြည့်လို့မကောင်းတဲ့ဟာတွေဒါမျိုးတွေမျိုးရိုက်ပြီးမပြသကြဘူးစသဖြင့်အဲ့ဒါမျိုးတွေကိုဒါဝန်ကြီးဌာနထပ်ပြီးတော့ဟိုကြေညာထားရတာတွေ့ရတယ်ဆိုတော့ပြောရင်အဲ့ MTV ထွက်လာပြီးတဲ့နောက်သိမရကြခင်မှာပဲ okay ကအဲ့ဟာသားဆိုတော့ okay ကိုယ်တိုင်ကဒီလက်ကိုလေးချီးပြီးတော့တောင်းပန်ထားတယ်အော်ကျွန်တော်တို့ဗျာဒီလိုမပြောကျွန်တော်အဲ့လိုပေါ့မဟုတ်ပါဘူးခင်ဗျာဘာလဲစသဖြင့်ဗျာသူတောင်းပန်ထားတယ်တောင်းမထားလို့တော့ပြီးတော့တောင်းမထားတွေ့ရတယ်တောင်းမထားပေမဲ့မရဘူးပြအမှုဖွင့်ခံလိုက်ရတဲ့ခါကျတော့သွားတာပဲတောင်းမယ်တော့တောင်းမခဲ့တယ်ဒါပေမဲ့အမှုကဖွင့်ခံလိုက်ရတဲ့ခါကျတော့သွားတာပဲဆိုဘယ်လိုဖြစ်လဲထောင်ကြပါ ਈ လားအဲ့တော့အမှုတွဲတယ်ပါပါတော့အဲ့တော့နင်းထိုင်ရင်အစကတည်းကသူမလုပ်ခဲ့ရင်အမှုတွဲလည်းဖွင့်မခံနိုင်ဘူးပြဒါတွေကလုတ်တင်လားမလုတ်တင်လားဆိုရင်ခင်ဗျားတို့အနေနဲ့စဉ်းစားကြည့်ပေါ့ဒီတော့ကျွန်တော်ကဘာလို့ထပ်ပါဖြစ်မိလဲဆိုတော့ခင်ဗျားအဲ့ဒီဟာအပြင်ပြီးခဲ့တဲ့ရက်ပိုင်းကခြံလုံးဆိုတာကြားလိမ့်မယ်နော်ဟိုဗာလဲကျွန်တော်တို့ဟိုထိတ်ကသမင်ကဒီလိုဟွာလေးနဲ့မွန်ဂိုလီးယားနာမည်ကျော်ဆိုတော့တယောက်ကိုပုံစံတူတယ်ပုံစံတော့လိုပါတယ်ခြံလုံးဆိုတယ်ဗျာခြံလုံးဆိုတယ်ဗျာတချင်းတပုတ်ရေးထားတယ်နာမည်ကျော်ရှာကြည့်လိုက်ပက်တချင်းနာမည်ဆောင်ပက်ဒါပေမဲ့ခင်ဗျားအဲ့ဒီစကားလုံးကိုထပ်ခါထပ်ခါရွတ်တယ်ဗာဖြစ်မယ်ဒိဗေရေးဗာဖြစ်မယ်ခင်ဗျားတမင်ကိုရွေးချက်ရှိရှိဆောင်ပက်ဆိုတာကြီးကခင်ဗျားတမျိုးကြီးဗျာဒီဟာကြီးကနည်းနည်းတန်တူเจ้าကွဲလေးနဲ့လူတွေကိုဟိုဘာခေါ်လဲလူရချမ်းမယ်နာမည်ကြီးရင်ပြီးရောအဲ့ဒီခြံလုံးကသူတချင်းဘယ်တချင်းလာလာအကုန်တီးလုံးနေနဲ့ကတာကြီးပဲတခါတလေကတာဖင်ဘူးပစိုးခွာလေးနဲ့တကယ်ပြောကိုးကားကြီးကတာရှိတယ်တော်တော်ဆိုးဆိုးဝါးနေပါပဲအဲ့တယောက်ဆိုရင်အဲ့လိုပဲအဲ့သူဆိုလိုက်လို့ပဲဟိုဒီစကလုံးကြီးပေါ့ဗျာစောင့်ပက်ဆိုတဲ့စကလုံးနဲ့တချင်းနာမည်ကအဲ့လာကြီးနဲ့ရှောက်ပြီးပေါက်ကက်လောက်ကတာရိုက်တယ်ပြီးလဲပြီးနောက်တစ်ရက်လောက်ကျတော့ထပ်ပြီးသူတောင်းမှန်ထားတယ်ပြီးခဲ့တဲ့နေ့ကတောင်းမှန်ထားခြံလုံးအဲ့ကျွန်တော်ပြောတာကကျွန်တော်စာအုပ်သေးချာလေးအတန်ပြပြသာဆိုပါတယ်ခင်ဗျာတန်တူကြောင့်ကဒီပဲလွတ်အောင်ဆိုလို့ပါခင်ဗျာဘာညာရှောက်ပြောနေပြီသူဒီလိုပြောခဲ့ရင်မယ်ဒီတချင်းကထွက်သွားပြီဘလို့ပဲပြောပြောဒီရွေချက်နဲ့ထုတ်တာသိတာနေပဲဗျာနော်စောင်းဘတ်ဆိုတော့ဟိုတလောလည်းကြားလိုက်ပါဘူးဆိုတော့လေအဲ့တချင်းပဲလာတော့မသိဆက်ဘတ်ဆက်ဘတ်ဆိုတာလေနော်အဲ့အဲ့ဒါလည်းရှိသေးတယ်ကျွန်တော်ကြားရတာတွေကအများကြီးပဲဗျာနော်နေရာတကာမှပေါ်လာတာနော်သူတချင်းဖြည့်ပြကိုမကိုပိုင်းဘာခေါ်လဲဆိုကိုမဒီကိုတချင်းတဲ့ဘုတ်ကိုလူကြိုက်များလောက်အောင်မဖန်တီးနိုင်တဲ့အခါလူဘင်းကြိုက်တွေရှောက်လို့တယ်ပြီးရင်ဘာလို့ခေါ်လဲဆိုတော့ကျွန်တော်တို့ဟိုကြလူကြားထဲမှာကြားမကောင်းကြော်မကောင်းကိစ္စမျိုးတွေနဲ့ရှောက်ပြီးတော့လူကြားထဲမှာလူပြောသူပြောများလောက်ရှောက်လို့တယ်ကျွန်တော်တိုင်းပြပါလို့ဆိုတော့ခင်ဗျားဟိုပါလို့ဆိုတော့တိုင်းပြကလေဒီလောက်ရုတ်ရက်ခက်ပြီးတိုင်းပြအမေဒါပေမဲ့အဲ့လိုသချင်းတွေဘုံတော့အဲ့လိုသချင်းတွေဘုံတော့ဟို Bluetooth ပေါက်ကြီးနဲ့တရက်ကွက်လုံးကြောင်းဖွင့်တယ်လို့ရှိတယ်ဟိုတကယ်ရှိတာနော်အဲ့လိုဟာမျိုးတွေဖွင့်ရဲကြတယ်ဘုံတော့ကျွန်တော်တို့အဲ့လိုသချင်းမျိုးတွေကြားလို့ရှိရင်ခုနကသူပြောသလိုစောင့်ပတ်ကျွန်တော်ကြားတော့မကြားဘူးပါဘူးနားမထောင်ရသေးဘူးခုနကကျွန်တော်ပြောတဲ့ဆက်ပတ်ဆိုတဲ့သချင်းနော်ဟိုကိုယ့်ဟာကိုယ်တော်တယောက်တည်းနားထောင်ထားမှာတော့ဗျာကိုယ့်ဟာကိုယ်တွေ့လို့TikTok မှာတွေ့လို့ဖြစ်ဖြစ်ကြည်နေမိတယ်ဆိုကြပါစို့ဘေးလူတွေကလာလို့ကိုနားထောင်နေဟာကြီးကြားရင်တော့ကျွန်တော်ချက်မိပါเนาะအဲ့ဒါမျိုးလေဒါပေမဲ့အဲ့လိုဟာမျိုးကြီးအဲ့လို Bluetooth ပေါက်ကြီးနဲ့တယောက်ကလုံးကြောင်ဖွင့်နေเนาะတာဆန်နေလဲရှိเนาะညစစ်ဘေးတွေစစ်ဘေးတွေတောက်စီးပွားရေးတွေအစမပြေတိုင်းပြည်ရှုပ်ချက်ခတ်နေတဲ့အချိန်မှာလူတိုင်းပဲဖြစ်နေချင်ပါအဲ့ဒီလိုမျိုးကြောတောင်တောင်ကြားထားရနေပေါ်တော့ရနေရှောက်လို့တော့အများကြီးပေါ်တယ်အောင်ခန့်ပိုင်လို့ကြောတောင်တောင်ပေါ်တော့ရနေလည်းပေါ်ပေါက်လာတယ်အများကြီးပေါ်ပေါက်လာတယ်ဘာကောင်တွေမှမသိပေါ်လာဆိုတောင်ပြောပြောပြောမိုးပြောကြည့်ပဲလူကြားထဲမှာဟုတ်တာတွေမဟုတ်တာရှောက်ရှက်ကပြောအရပြောဆိုအဲ့လိုမျိုးတွေအများကြီးပေါ်ပေါက်လာတယ်ဆိုတော့ဒါတွေကထိန်းချောက်ရမယ့်ဟာတွေဖြစ်လာတယ်အခုခြံလုံးဆိုအဲ့လိုလုတ်သွားတယ်ဆိုတော့ဒါလဲတာထိန်းချောက်မယ့်ဟာတွေဖြစ်တယ်ဆိုတော့ကျွန်တော်ပြောချင်တာထိန်းချောက်နေဆိုတော့တို့ဖမ်းဖို့ရေးကိုပြောတာမဟုတ်ဘူးတို့ကိုယ်တိုင်ကကိုယ်ပိုင်အသည့်တရားနဲ့ထိန်းချောက်မှုလိုလာတာလူဆိုတာကိုယ်ပိုင်အသည့်တရားနဲ့ကိုယ်ထိန်းချောက်မှုလိုတယ်အများကြီးထိန်းချောက်မှုလိုတယ် Okay ဗီဒီယိုကနည်းနည်းရှည်သွားပြီဗျာဒီလောက်မှပဲရက်လိုက်တော့မယ်နောက်မှသူဒါငင်းငင်းထားအောင်နဲ့ပတ်သက်ပြီးတော့ပြောထားတာလေးလည်းရှိပါတယ်အဲ့ဒါနဲ့ပတ်သက်လို့လဲဒါသူနဲ့ကတဘောထားချင်းတိုက်ဆိုင်ရမယ်အပိုင်းလေးတွေဖြစ်လာတယ်ပေါ့နော်ဒါအမြင်တူတယ်ပေါ့နော်တကယ်ပါပဲသူပြောသလိုပဲပေါ့နော်တိုင်းပြည်ကနော်နိုင်ငံရေးရမကောင်းနော်စစ်ဘေးတွေရှောင်နေရနော်စစ်ဘီးတောင်းနေတဲ့အချိန်စီးပွားရေးလည်းကျနော်ကုန်စည်နှုန်းတွေတက်ပြည်သူတွေဒုက္ခရောက်နေကြတဲ့အချိန်မှာအဲ့လိုကြောင်တောင်ကြတာတွေပေါ်လာကျွန်တော်အရင်တော့ပြောကြတဲ့စကားလို့ပေါ့ဗျာကြောင်မရှိတော့ကြွက်တွေထားတယ်ဆိုတဲ့စကားလို့ပေါ့အဲ့လိုပဲပြောမှာပဲဗျာနော်အများကြီးပါပဲကျွန်တော်တို့ကျွန်တော်တို့တွေကရိုက်တက်လို့တော့မကုန်ဘူးနော်